United States, the world leader, freeze payment to genocide military sanction MOGEUnited States and the world leaders, freeze payment to genocidal military and sanction MOGEPTT, stop paying blood money to Hunter. ကဘာလုံးဆိုင်ရာတွေးစွန်းွေဖြတ်တောက်ရေးလှုပ်ရှားမှုသမ္မတဘိုင်ဒန်ဦးဆောင်တဲ့အမေရိကန်အစိုးရအနေနဲ့အကြမ်းဖက်စစ်တပ်ရဲ့အကြီးမားဆုံးဒေါ်လာဝင်ငွေလမ်းကြောင်းဖြစ်တဲ့မြန်မာရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်း MOGE ကိုပိတ်ဆို့အရေးယူမှုပြုလုပ်ရေးတောင်းဆိုခြင်းဂျပန်စစ်တပ်ကိုရေနံနဲ့ဒီတဘာဓာတ်ငွေရနေပဲကြောင့်ငွေအများဆုံးပေးနေတဲ့ PTT ကုမ္ပဏီကိုဒီဘက်မှစန့်ကျင်မှုတွေကိုပြုလုပ်ရမယ်ပြည်သူလူထုရဲ့အသက်သွေးစွန်းငွေများအမြန်ဆုံးဖြစ်တောက်ရေးအတွက်တကဘာလုံးအတိုင်းတိုင်းရာမတ်လ17ရက်နေ့ကနေ19ရက်နေ့အထိပြည်တွင်းပြည်ပမှာမြေပြင်ရောအွန်လိုင်းစာမျက်နှာတွေပေါ်မှာတပြိုင်တည်းတောင်းဆိုသွားမှာဖြစ်ပါတယ် US အစိုးရစီ MOGE ကိုပိတ်ဆို့အရေးယူဖို့တောင်းဆိုကြရပါမယ်ပြည်သူအသက်သွေးနဲ့စီးဆင်းနေတဲ့သွေးစွန်းငွေကိုအမြန်ဆုံးဖြတ်တောက်ပေးဖို့ပြည်တွင်းနဲ့တကွာပြည်ပမှာရှိတဲ့ဒီမိုကရေစီအင်အားစုတွေအနေနဲ့ဆန္ဒပြတောင်းဆိုပေးဖို့တိုက်တွန်းရပါတယ်တို့ဂျပန်ရက်ဆက်ရုံမှာရိုင်းဆိုင်မှုတွေကိုစစ်ကောင်စီကအခုချိန်ထိဘာကြောင့်လုံနေနိုင်တာလဲ PTT ကပေးတဲ့ပတ်စံတွေနဲ့ရုရှားမှာလက်နက်ဝယ်တယ် PTT ကပေးတဲ့ပတ်စံတွေနဲ့ပုံကျဲတယ်သွေးစွန်းငွေတွေလာရ MOGE ကိုချက်ချင်းအရေးယူပိတ်ဆို့ပေး PTT အကြမ်းဖက်စစ်တပ်ကိုကြီးစံဘိုးတွေပေးနေတာချက်ချင်းရဲ့